စစ်တပ်ကအာဏာသိမ်းပြီးရနောက်တချိန်ကဆုံးရှုံးခဲ့တဲ့စခန်းတွေကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့မဟာမိတ်တပ်တွေပူးပေါင်းတိုက်ခိုက်ပြီးပြန်လည်သိမ်းပိုက်နိုင်ခဲ့ကြပါတယ်။ကရင်မျိုးသားစီယုံ KNU တပ်မကထိန်းချုပ်နေမိတဲ့မှာရှိတဲ့ဗောတဲထားတိမှုထားနဲ့ကြောက်ညက်စခန်းပေါင်း KNU တပ်မအထောက်မှရှိတဲ့မော်ကီနဲ့ဒီဘောဘုစခန်းတွေကိုတော့စစ်ကောင်စီကမြေပြင်ဝင်ရင်စစ်စင်ရေးလုပ်နေရကြမှာပဲ KNL ဥဆောင်တဲ့မဟာမိတ်တပ်တွေကပြန်လည်သိမ်းပိုက်နိုင်ခဲ့ကြတာဖြစ်ပါတယ်။ဒီစကန်တွေဟာလွန်ခဲ့တဲ့နှစ်30ဝန်းကျင်မှာစစ်တပ်ကအများဆုံးတိုက်ပိုက်ခဲ့တဲ့စကန်တွေဖြစ်ပြီးစစ်ရေးအရေးပါတဲ့စကန်တွေဖြစ်တယ်လို့သိရပါတယ်။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးရနောက်မှာတော့ KNL တပ်တွေဟာစစ်အာဏာရှင်ကိုတွန်းလှန်တိုက်ခိုက်နေတဲ့မဟာမိတ်တပ်တွေနဲ့ပူးပေါင်းပြီးပြန်လည်သိမ်းယူခဲ့တာလည်းဖြစ်ပါတယ်။ဒီကပွဲစဉ်မှာဒီရန်နဲ့ကသဲမမဲကြီးကိုပြန်ပြီးအဲဒီအူကျစ်တာလည်းညာရှိတယ်။ရဟရင်ရောတိုက်လိမ့်မယ်ပေါ့နော်။ဒီမှာရင်းပြီးပါတယ်လေ။အဲလိုလေနဲ့ချင်းချင်းပြည့်နေတဲ့ကြားထဲကပဲအရင်ကကိုသွားထွက်ပြရတယ်ပါတယ်။ဒါလည်းရှိပါတယ်လို့နော်။အရင်တော့ဒါမျိုးစီရင်နဲ့ပြည့်တာတော့မရှိပါဘူးဒါ။လေလည်းအခုကျတော့လေဘလောက်ပဲလေပဲလာပြီးတော့ကြောက်ပြစ်ပြီးပြေးတော့ဟောလေအရင်ရောတဲ့လေရောအဆုံးပြည့်ပဲ။နောက်တော့တော့ဆောင်းရင်းကြီးရတာပေါ့။ဒီသာလောက်တာတော့မှဒီစခန်းလေးပါသူဆုံးမတက်ကြီးဆိုတာအဲ့ဒါတော့ပြည့်တာပြရတဲ့အချက်လေ။အထက်အရေးပါတဲ့စခန်းကြီးတွေပြင်စခန်းငယ်တွေကိုလည်းတင်ချတယ်လို့ဆိုပါတယ်။ဒါအပြင်စခန်းသိမ်းတိုက်ပွဲတွေမစင်နွှဲရသေးပေမဲ့လည်း KNL ရဲ့စီရေးဆိုးမှုမှုအောက်ကိုရောက်ရှိနေကြတဲ့စခန်းတွေလည်းရှိနေတယ်လို့ KNU ဘက်ကပြောပါတယ်။နောက်ဆုံးသိမ်းယူခဲ့တဲ့စခန်းကတော့မြောက်ရီခိုင် KNU တပ်မ6လောက်မှရှိတဲ့စစ်ကောင်စီခလာရ32နဲ့ခမရ99ကိုတရင်နေအခြေစိုက်တဲ့တေဘောဘုစခန်းပဲဖြစ်ပါတယ်။အဲ့ဒီစခန်းကိုတော့ KNL တပ်မ6လောက်ခန့်တရင်20ခွန်တက်ခွဲနှစ်ကကော့ဘရာစစ်ကြောင်းဒူခွဲမှုဘူတာဘော့ဥဆောင်တဲ့တပ်ဖွဲ့တွေနဲ့ဘိုစောအဲစေဝါတို့ပါဝင်တဲ့ကရင်မျိုးသားကာကွယ်တပ်ခွဲ KNDO တို့ကစခန်းသိမ်းတိုက်ပွဲဆင်နွှဲပြီးတင်းယူခဲ့ကြတာဖြစ်ပါတယ်။တိုက်ပွဲကိုမေလ18ရက်နေ့ည9နာရီကနေ18ရက်နေ့မနက်9နာရီထိတိုက်ခိုက်ပြီးသိမ်းပိုက်ခဲ့ရလဲဖြစ်ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ကအသေးပြောက်များခဲ့ပြီးဒုတိုင်မှုတူတက်ခွဲမှုတူအပါဝင်စုစုပေါင်းအလောင်း9လောင်းကိုပူပေါင်းတက်တွေကရရှိခဲ့သလိုတက်ကြက်ကြီး2ဦးတက်ကြက်1ဦးဒုတက်ကြက်2ဦးနဲ့တက်သားနှူးတို့ကိုလည်းအရှင်ဖမ်းဆီးနိုင်ခဲ့တဲ့အပြင်လက်နက်ခဲယမ်းမျိုးစုံကိုလည်းတင်ဆီးနိုင်ခဲ့ကြပါတယ်။ဒီနောက်ဒီဘော်လီကာလဲမပေါ်မှာဒီသေဘောဘူးစကန်ကတကယ်ကိုဖြူအားကြပါတယ်။ဒီနေသက်ညင်းတစ်လျှောက်မှာဆိုရင်ဒီစကန်ကတကယ်ကိုစုမှုနိုင်တဲ့စကန်ဖြစ်ပါတယ်ဗျ။အဲနောက်ထပ်တစ်ချက်ကဒီသေဘောဘူးစကန်ကိုဒီဒေတာကန်ဒီကင်းပြည်သူကဒီလာကန်ဒီ channel လေးပေါ့လေ channel လေးကဒီနဲ့ဒီတိုင်ပိုင်နိုင်မှုတက်ကိုစူးစမ်းခဲ့တာမျိုးရှိတယ်။အဲကျွန်တော်ကိုတွေ့ဆိုရင်တော့ဒါပြီးခဲ့တဲ့ဒီဇင်ဘာလောက်ကလည်းအာကျွန်တော်တို့စူးစမ်းခဲ့ဘူးလားရှိပါတယ်။ဒီလိုမျိုးအချိန်ချင်းစူးစမ်းခဲ့ပြီးမှဒီမေလာရောက်မှကျွန်တော်တို့ဒီစကားကိုအာတိတ်ဝင်နိုင်ခဲ့တာဖြစ်ပါတယ်။ဒီအတွက်လည်းကျွန်တော်တို့ဒီဖကောင်းဆောင်ကနေပြီးတော့ပုံအောင်တက်ခွင့်အနေနဲ့တေချာလေးဖြစ်ဖြစ်ပြီးတော့ဆောင်ရွက်ဖြစ်ကြတာဖြစ်ပါတယ်ဗျ။ဒါအားလုံးရဲ့ကျွန်တော်တို့စစ်ကြောင်းရဲ့အောင်မြင်မှုတွေမဟုတ်ဘူးဒီစကားအလုံးရဲ့အောင်မြင်မှုဖြစ်ပါတယ်ဒီပူပေါင်းတစ်ခွဲအလုံးစီးလုံးညီညွတ်သွားနဲ့ဒါတေးစကြပြည့်နေနိုင်ရဲ့လို့ဒီအောင်ပွဲကိုရှာရှိခဲ့တာဖြစ်ပါတယ်ကြာအဲ့ဒီတိုက်ပွဲမှာတော့အာနာသိန်းစစ်တပ်ကတပ်စခန်းမကျဆုံးရေးအတွက်မြေပြင်ကတံပြန်တိုက်ခိုက်မှုတွေပြင်းလက်နက်ကြီးပစ်ကူမှုတွေနဲ့တိုက်ခိုက်ခဲ့တယ်လို့ဝင်ရင်ကနေလေလေတက် ART42 အမျိုးအစားကင်းထောက်လေယာဉ်တွေအသုံးပြုပြီးမော်ဘီနဲ့တောင်ဘူဘက်ကတက်လာတဲ့တိုက်ခိုက်ရေးလေးနဲ့ဘုံကျဲလေးနဲ့တိုက်ခိုက်ခဲ့ကြောင်း KNU ကထုတ်ပြန်တဲ့မြေပြင်သတင်းအချက်အလက်တွေကသိရပါဗျ။စစ်ကောင်စီကအင်အားသုံးကာကွယ်ခဲ့ပေမဲ့တေဘောဘုစကန်ကိုပူပေါင်းတပ်ဖွဲ့တွေသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။တိုက်ပွဲမှာတော့ Cobra စစ်ကြောင်းနဲ့ KNTO တို့ဘက်က3ဦးကြာဆုံးခဲ့ပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်းသိရပါဗျ။အခုလိုဝင်းရောမြေပြင်မှာတိုက်ခိုက်မှုတွေပြုလုပ်ခဲ့ပေမဲ့စစ်ကောင်စီဘက်ကအရေးပါတဲ့စခန်းကိုလက်လွတ်လိုက်ရတာကိုကြည်ကျင်းအဖြစ်ဆရာနာရှင်ပြုတ်ကြရေးဆိုတာပြည်သူတရက်လုံးနဲ့ပူးပေါင်းဆောင်ရွက်ရေးဆိုတာခိုင်မာတဲ့ခိုင်မာလာပြီဖြစ်တယ်လို့ပြောလို့ရတယ်လို့ဘဒိုစော်တော်နီကပြောပါတယ်။ဒါကတော့ကျွန်တော်တို့အတွေ့အကြုံတော့2021ခုနှစ်လောကတော့ကျွန်တော်တို့ရှိပြီလားကိုအတွက်တကယ်တကယ်နိုင်ငံရေးအရာပေါ်တာစီးပွက်လာကြရတယ်လေ။အဲ့ဒါပြီးတဲ့နောက်မှာကျွန်တော်တို့ဒီစီးရီးဆိုပြန်ထားရတယ်။ဒီဟာကျွန်တော်တို့စီးရီးရအောင်ကျွန်တော်တို့ခံတင်နေတာလေပို့ဟိုတစ်ဖက်ကိုပြန်ပြီးတော့အခြေအနေ
ချိုးပွေးဖြစ်လာဖို့အတွက်ကျွန်တော်အစားကမှုပဲရှိပါသေးတယ်ကျန်တဲ့ဟာတော့အများကြီးလုပ်ပြရှိပါသေးတယ်လို့နော်ကျွန်တော်တို့မှာတော့ factory တွေဘလောက်ပဲရှိကျွန်တော်မှာထိုးရင်းစံတဲ့ဒီနာရီနဲ့ကျွန်တော်တို့ညဒီရီရယ်ကျွန်တော်ပြင်ကြတဲ့စံတဲ့နဲ့ကျွန်တော်တို့လက်တွဲပြီးလောက်ဆောင်ပေါင်းမယ်ဆိုတာတော့အများရှိကြမှာပါဘူးနော်အဲ့ဒါမှကျွန်တော်ပြောချင်တာတော့ PPE တွေကတော့ဒါကတော့ကျွန်တော်တို့ရွေးရလမ်းမမှားဘူးဆိုတာပြကျွန်တော်ပုံပြီးတော့ခံမှာတဲ့ခံမှာပါတယ်လို့ပြောလို့ရတယ်ဆပ်ပါဟိုတိန်နဲ့တော့ရောက်တယ်ငါလီနေနေတော့ဝေးမို့ဒီလိုသူ့ပြခံလို့မှဆိုလို့အဲ့လိုရင်ပါဟားတဲ့ချင်မှာတော့ဘယ်ချင်းနဲ့ထုတ်လိုက်ွက်တိပဲကြောက်ချီပါသွားတဲ့ကျင်နဲ့ကြည့်ရတာကြည့်မယ်ကောက်ချင်းလားဘောမှာဥမောပါတွေ့လားတော်တော်တော်ကျွန်တော်ကြည့်ပါ